gula tali yo ya ma me da lino tre wa la do ska dong la bu ba ko myo do kwa do go tu tain tain cha sei bo sa la le de bo ti ko ye pwe do nya ma go ka pa ti ta mo ta le yo ya le yo ya ကြည့်ရဘယ်သားမလို့လဲတော့အော်ဘာကရတကနေတကထည့်ပြီးခொနည်းသားသမီးနဲ့ဝေနေရတော်ဝါးလေးကိုကဲတင်နေတဲ့အေးဆရာကြီးတယောက်ပဲဒါနဲ့ရတသမီးတော်လေးပရိုဖက်ဆာဒေါက်တာစိတ်ပွားဆိုတာကြောက်တယ်อ๋อติบิติบิจุกขะไงไงมาวิดีโอมาจีบูเรตอะอะบาไม่รู้ตรงอูจีเยเอ๊ะไอ้ด็อกเตอร์ไสฟ้าสุล่ะอะบะเยอพ้อบ่เป้ตุนามเยอ่ะโปรเฟสเซอร์ด็อกเตอร์ไสฟ้าเอ๊ะอะบะนามเยกะนัทซี้เสียยีด็อกเตอร์ไทจาถ้าสู้อะบะอ่ะเนเล่บิเซกุซาเนียบ่ตอหุล่ะอีบ่เป้เอ๊ะเนเล่บิเซกุซาเลยดูรอမပြောပါနဲ့သမီးတော်လေးခொနည်းသားသမီးကိုကဲတင်နေတယ်လို့ပြောတော့ပုံမှန်တာပေါ့ဩအဘကဆေးပညာတစ်ခုတည်းနဲ့လိုက်ပြီးကုနေတာမဟုတ်ဘူးကွဘေရင်တို့လက်ခတ်တို့ရရရတို့နဲ့လေခொနည်းသားသမီးတွေကိုကဲတင်နေတဲ့ဆေးဆရာကြီးတောင်ပဲဟင်ဒါဆိုအဘကဘေရင်လက္ခဏာလည်းကြီးလို့တက်တာပေါ့နော်မှန်လိုက်လေမှန်လိုက်လေသမီးတော်လေးကောင်းလိုက်တာအဘစီမှာဘယ်နည်းလက္ခဏာလာကြည့်ဦးမှာအဘဘာမှတဲတာတော့ဩအဘကဟိုးရွာထိတ်ကဇီရီလေးမှာဖယားတရားတန်ကဖယားလို့တရားလို့လုံရင်းနဲ့ခொနည်းသားသမီးကိုကဲတင်မှုစောက်နေတာကွဟောအဘအာယုံထဲမှာမြင်နေသမီးရဲ့ငါသမီးအခုသွားမယ်လမ်းမှာတံဘိုးမနဲ့တဲ့ငွေအစပြားငွေစက်ကူတောက်ရလိမ့်မယ်တမီးတော်လေးတကယ်ဟုတ်ပါဟုတ်ပါဒီနေရာတော်ဝါပေါ့ကျမ်းမာကျမ်းမာကြပါအေးကိုင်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 ပါလဲသွားတော့မယ်တမီးတော်လေးလည်းကိုလန်းကိုသွားဟာဒီလိုပြောသွားတာဟုတ်ကောဟုတ်ရလားမသိပါဘူးตั๋วจีนน่ะติดมาบ่เว้ยThank you.
နေလာဘေးကလှဲ့လာဘယ်ဟာမှလှဲ့လာတာမဟုတ်ဘူးညီစီကိုပဲတန်းလာတာဘာကိစ္စတွေပေါ်လာလဲပြောပါဦးဟင်းကျောက်ကကိစ္စရှိမှညီစီကိုလာမှာသိပါဦးညီကတာလာပြန်လာပြီကကျောက်ကိုဖုတ်လီတဲ့ငပီရှိရလို့တော့အောက်မေ့တော့မဟုတ်ဘူးမလားအဲ့ဒါပြောတာနော်မဟုတ်တာမပြောစမ်းပါနဲ့ကျောက်ကမအားလို့ညီစီကိုလဲမလာနိုင်တာပါတော့တာလာနေမှာမဆိုင်ကဲပါထားပါတော့ထားပါတော့ဒါနဲ့ညီကိုပြောစရာရှိရဲ့တော့ညီဟိုသတင်းကြားဘူးလိုက်လားဟင်ညီကဘယ်သတင်းတော့အရင်မရှိအဖျားကြီးလဲလှုပ်လိုက်ဒုတ်ထိုးအိုးပေါ့အေးမြအေးညီရော်လေဘတော်မှနိုးနိုးကြကြအောင်မရှိဘူးအိမ်ထဲမှမဲ့လုပ်နေသိလားကိုယ့်ရဲ့ကွက်ထဲမှာဘာတွေဖြစ်နေလဲဘာသတင်းတွေထိုးကြလဲဆိုတာလဲနည်းနည်းပါးပါးလဲနားဆွထားပါဦးဟဲ့တကြီးသမီးလုပ်နေပြီရောလေကိုရဲ့ရွာသမီးကဘာမှမမသိအောင်မလီတော်ရွှင်နေရင်ညီးပြောမှပြန်ကျုပ်လေးငုတ်တုတ်ထိုင်နေတာအသက်ထွက်ချင်သွားပြီကဲပြောပါဦးဂျွာထဲမှာဘာတွေထူးဒီလိုဟာဒီလိုရွာဦးစေဒီမှာနတ်ဆေးစရာဆိုတဲ့လူကြီးတောင်ရောက်နေတယ်ဟင်နတ်ဆေးစရာဟုတ်လားတဲ့အဲ့လူကြီးကလေဆဲကူလာလေအရန်တော်တယ်တဲ့ပြီးတော့လေဘေးရင်ပညာမှလည်းအမခံမဲ့တော့ညီကဘယ်လိုသိတာသူရှိရမှာလေကျုပ်တို့ရွာရဲ့မဆက်စုပေါ်တော့ဩမခင်ဘူးပြောရလားတော်ပါသေးမဆက်စုကြတော့သိရနော်ခဏနေပါဦးအဲ့မက်ခင်ဘူကလို့သိလားဒီလိုဟာဒီလိုမက်ခင်ဘူအပြောဆိုတော့ဖြစ်နိုင်မှာမလားနေရဲ तू ကတစိုက်တအိတ်လို့ပြောတတ်တယ်သူမဟုတ်ဘူးလားပြောတာပေါ့အေးမြရဲ့မက်ခင်ဘူးအကြောင်းညီလဲသိရတာနဲ့ဖိုနေရဆက်ဆက်ဒီနေရဆက်ဆက်နေရတကမှာဆက်စုတက်လုံးလုံးမက်ခင်ဘူးကနေမဆက်စုဆိုရဲနာမည်ကုန်လူရသွားတာပဲကြည်လေမဟုတ်တာတွေပြောတက်လုံးလုံးအလိုဟင်းတော်ပါစတဲ့ရေးရထည့်ရတာမဟုတ်ဘူးအာရမှာဆိုလို့လေညီရတော့လေပြောတော့မယ်ဘာပဲပြောလေမဆက်စုကျေးဇူးနဲ့အဲ့နဲ့ဆေးဆရာကြီးရောတော်တော်အလုဖြစ်နေရဲ့ဟာရွာဦးစေဒီမှာစေကုမဲ့သူတွေရောဘေးရင်မေးတဲ့သူတွေရောတက်စီဆောက်နေတာမနေမနှောဆိုပဲဟုတ်တော့တကယ်ကိုချင်းကားသဘီဒီကမီတော်ကြီးပေါ့သေးပါသေးလမ်းနေဆန်းနေဖြတ်လာစီဗျာအိုးကဲဘယ်နဲ့လဲသမီးတော်ကြီးပေါ့ပါသွားပါမယ်ဒါဟေးပေါ့ပါသွားပါမယ်အဖနဲ့တွေ့ရင်အပေါ်သွားနေရမယ်ပေါ့ပေါ့ပါသွားနေရဘလို့သမီးတော်ကြီးကဘိုင်းအောင်နေတယ်ပါလည်းမကုန်တဲ့အပန်းနဲ့တွေ့ရင်ပျောက်ပြီးတို့သာမှတ်လိုက်အောင်ကြီးအောင်နဲ့အဲ့ဒီသမီးတော်ကြီးကိုဆေးပေးလိုက်သာဆေးပေးလိုက်သာမြန်မြန်လေးဆေးပေးလိုက်သာအေးခွန်ရသားသမီးကိုကယ်နေလေအပနတ်ဆေးဆရာကြီးဆရာဖြစ်ကြသမီးအဲ့ဒီဆေးကိုကနေ့တလုံးသားတရက်တောက်တာနဲ့ပျောက်စေရမယ်ဒီဘာအမောက်ပြောကမှာဖြစ်အဘာကနတ်ဆေးဆရာကြီးထိတ်ကြနော်ဒါသမီးတို့ပေါ်ပါတော့ယူမလားလိုအင်ဆန္ဒပြည့်ပြီဆိုတော့သွားလို့ရသွားလိုက်ပြာဒီကောင်းဒီတော့ကောင်းဒီတော့ကောင်းဒီတော့ဟဲ့ဒါလေဒီကနတ်ဆေးဆရာဆေးကူပြီးဟောနေတယ်အဲ့တော့လုံးကြိုက်ဟောဘယ်သွားဆုံးဒီတော့ဘယ်ဘယ်အောင်နေရပါတော့ခလေးတို့ဘာတိမာလို့ဘာအာယုံတော့မှာပြောတာပါအေးအပခံနေကြပါကွာအာယုံခံနေကြအလုံးဟဲ့တမီးတို့ကြီးတမီးတို့ကြီးကအပမှာဘာဘူးတောင်းကြရရှိကဲပြောတော့မှာဟုတ်ကဲ့ပါဘိုင်းတမီးတို့ကြီးကလေစနေရအောင်ဘလောက်ပဲလုပ်လို့ဘလို့မှမစုဆောင်းနိုင်သေးဘူးဖြစ်နေလို့ပါဘာလဲအဲ့ဒီတော့တမီးတော်ကြီးရှာဖွေတဲ့စုဆောင်းတဲ့များအဖက်လဲတင်အောင်အချိန်တို့အတွင်းမှာစီးပွားလက်လာပါများလဲတိုးတက်အောင်အဆောင်ဆုံးခြေတဲ့ရာကောင်းကြီးများငါစားပါဘာရဲ့ဟုတ်ပါအခုကြီးလိုတော့လည်းအခုကြီးမရတာပါဟေးဟုတ်ပြီလားဟုတ်ပါဘူးလေနဲ့ပူလေးနဲ့ရာစီရမယ်ရာစီရမယ်เอ๊ะตะมี้တော်ကြီးအဖမ်းနဲ့တွေ့လားဟိုးတော်ရင်းနာနတ်ကြီးကဟိုးတကြားနဲ့တွေ့တယ်လို့သာမှတ်လိုက်တော့เนาะ
那个家在村里头咋办来着？好给办办。他米罗里批的啊。好给办办。我那地方，米罗伊啊，西瓜伊都的，把西瓜伊拿走。哦，白表要拿吧着。白表要拿。搞你多，搞你多，搞你多吧。白表弄出来嘞。干嘛阿西瓜留给你？哎，这牛肉对吧？西瓜片红的吧？爷爷娘娘背了耶，都没留意。嘿嘿嘿，该该该，奥内，奥内，奥尼，阿西，都没留意哦。西瓜那老板多，阿超爷那那贵的呀。那妈妈。哦，奥西白西奈西盖西。哎，爸，盖米米，怎么盖呢嘞？爸，怎么也这里要盖米了？哦，接手进来吧嘞，爸耶。过年么过对呐？好给爸爸。老话看那个话，老了么皮。好给爸爸。咋了？好给爸爸。哎，俺这路盖上你，怎么也养你嘞？芝麻面面多，白表骨才养的。啊，好给爸爸。俺这路养你，西瓜拉拉吧，得了好闻嘛。哎，也拉的。没弄这个来修来讲吧，不要来迷你，奥尼呢？奥尼，嗯嗯，阿爸阿勇看别的瓜，哎，那怎么养来的？怎么养喂过？多蹦蹦来，好给吧，阿爸，那蹦过啥来？哦，好吧，一个蹦过就看，哎，前头的嘛，怎么路拉长大的，西瓜欧山拉喇叭，包皮瓜子也没黑，好给吧，接受起来吧嘞，阿爸，阿爸表也答应我，但对面等来拿吧，阿爸。哎，讲你说，讲你说，讲你说，阿爸说了，过年咱都没给你的包谷麦地，好给吧？路一上那别的地，啊，亲手接来吧嘞，爸耶，快点玩吧。哎，讲你啊，阿爸，给老表不读的，小拽。哎哎哎！啊，怕死个，等你了一个。今天呀，表你的，等你嘛，你罢了。嗯，等你了你呀，先不不多跟讲个路，啊不过嘛，哪个冒你的呢？哪个的呀？因为啥表你都没罢了，对。嘿嘿嘿，该挨着挨着。等你也得去哪路？我问么他嘞，谁在他亏没？阿爸，我问问你，你表咋么回？哪来的爸爷？哪来的？阿爸哩，那边谁家他来带来？爸爷，爸爷，怎么着的呀？看着这样稀微的，有人跟伢的吧？阿爸爷。哎，讲你说，讲你说，爸爷怎么着？怎么着的？脾气哪个？阿爸，我问问你，你表这个。罗阿伯，他没道理嘛哩，家里阿没路，路阿没家，说的路，偏你阿伯，没道理哩，你哪哩哟？来呀，我比张扬家来路哩，都那地方阿伯耶，他们他没道理阿哩，过路真呢，以前么别路是过年个啦，这边，然呢，他没道理来哩，那谁叫谁白样哩比着，一月罗这谁还没过路？有一部看有他那部八爷，哎啦，都没道理也咋打骂哩？古路有一部呢，他大龙有头娃罗骂啦，是不？爸，那恁老多吃别骂啦，八爷。嗯嗯嗯，刚立着，刚立着，都没道理。他没说啊，古罗怕我不问了嘞，嗯，当看嘞说嘛了，啊怕嘞，他没说了，不问了嘞，姑娘呀，大爸，嗯，哎哎哎，他没说，他没说嘞，咋的嘛？啊，表弟不呢，我表龙拍皮怎样没咋的，没把握嘿，没嘛罗菩萨，对他嘛不。妈他哎呦他没有你如今的。而且钱比我的。而且钱比中
မဲ့သူတို့သားလောက်ရင်းဝင်ကိုမကြရင်ဆုံးသေးဝင်ရမယ်ဟဲ့တခုတော့ရှိတယ်တမီးအဘပေးတယ်ရေရီအောင်တင်းတင်းကြပ်ကြပ်လို့အဲ့ဒီရေရီအောင်ကိုနဲ့မကွာဆောင်းနိုင်ရင်တမီးတော်လေးလိုချင်တဲ့ရင်းဝင်ကိုအမြန်ဆုံးဆုံးပြတ်ပြရမယ်ဆုံးတော့မှာပါဘာဆုံးတော့မှာပါအောင်နီနဲ့အောင်နဲ့ဟောဒီကရေဝင်ကြောက်နေတဲ့တမီးတော်လေးကိုခေါလုံးပြာရင်းဝင်ပေးမယ်ရေရီအောင်အဖောင်လေးပေးလိုက်ကြမအောင်What? Eh? Oh, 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 oh. Oh, oh. Hey, Tommy, you're a little bit of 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 a little bit ကိုယ်လုံးကြရင်ငွန်တွေ့ပါကိုယ်လုံးကြရင်ငွန်တွေ့ပါအမြန်လုံးတွေ့အမလေးကိုရတော့ပဲ။ကိုရတော့ပဲ။အိုင်းအေဖိုးတို့မင်းရလဲကွာထမင်းတစ်ခါပြန်စားကြာလိုက်တာတနေပဲကုန်တော့ပဲရှင်ပါငါထမင်းတစ်ခါပြန်စားရတယ်မဟုတ်ဘူးយ៉ាងကြီးเนาะဘာလဲမှာစိတ်ဝင်စားတဲ့ကောင်းတဲ့အကြောင်းရှိလို့ငါလိလာနေဟင်သွားပြီးလိလာနေသိလားမင်းပါးစပ်အများကွာជីជីကြကြနေစိတ်ဝင်စားစရာလေးသွားနေကဲစိုးစမ်းမှာဘာတော့ဟိုရွာလေးကနာမည်ကြီးနေဟိုနတ်ဆေးစရာဆိုကိစ္စအောင်ကွာနတ်ဆေးစရာဟုတ်ဘာဖြစ်လို့လို့ကွာအဲ့ဒီဘိုးတို့ကအေးကွာငါသူတို့ကိုကြည့်ရတော့တိတ်တော့မဟန်ဘူးကွာဟိုနတ်ဆေးဆရာဆိုဘိုးတော်ကလည်းပေါ်တော်တော်နဲ့ကွာနောက်ပြီးတော့သူ့တစ်ဖက်နှစ်ယောက်အောင်နီအောင်နဲ့ဆိုလားအေးအဲ့သူ့သူ့နှစ်ကောင်လည်းပေါ်ကြောင်ကြောင်နဲ့ပါကွာဟာဖို့တို့မင်းကသာပေါ်ကြောင်ကြောင်ပေါ်တော်တော်လို့ပြောတာနော်ဒါပေမဲ့သူတို့ကိုယုံကြည်ပြီးတောင်းနေတဲ့သူတွေကမနေဘူးကွာတော့တွေ့ရလုံးညီပါပဲရှေဖမင်းဟိုစကားပုံကြားဘူးလားဟမ်ကြောင်ကရင်းပြက်နေစရက်တောင်မှန်ကျိုးဆိုတာလေနော်ငါတို့တွေ့ရလုံးကလူတွေကအသိဉာဏ်နေတဲ့ခါကျတော့သူလိမ်မြလှင်လို့မမျောနေရဘူးကွာအပြောမကြည့်နဲ့ကိုလူကြီးမင်းရဲ့ချစ်မမကြီးအပြိုကြီးမခင်ရအောင်မပါသေးပြနော်ဟိုနှလုံးသားကြီးရိုက်မေးလို့ဟာဖို့တို့ရလဲကွာဘယ်ရတာငါချစ်မမမှာလဲကွာတော့မင်းမသေးကြမနဲ့အဲ့လိုအလင်းညာဆိုကြီးရှောက်မပြောပါနဲ့ကွာတကယ်မို့အဲ့ဒီဘိုးတော်ကြီးလားသူတော်ကောင်းဖြစ်နေနေထိုင်မင်းအပြစ်ပေးခံနေရမှာနော်အားသူတော်ကောင်းလေအားသူတော်ကောင်းလေနော်ဟောငါတော့လေသူတို့ငါတိတ်ပြီးမယုံရင်းကွာသူတို့ကြီးလောက်တာကြင်းနေငါစိတ်ထဲမှာခုခံစားနေရလို့ဟာဘုဒ္ဓမင်းမှာအကြမ်းညရနေပြီနဲ့တူတယ်ကွာဟဲ့အောင်ရှင်ပါမင်းကောလာမလောင်နဲ့အေးမင်းမယုံရင်စောင့်ကြည့်နေပြီးတော့မှဖို့တို့ပြောတာမှန်မှန်ဆိုပြီးလက်ခံသွားလိမ့်မယ်ဒီပါကွာစောက်ကြည့်ရသေးရပေါ့အိုးလေးစားပါရဲ့အာဇီယာအခုဆိုရင်လေရွာထဲမှာအာဇီကိုကိုယ့်ရဲ့စီးခဲ့တဲ့လူတွေတော်တော်များနေပြီဗျာဟုတ်တယ်အာဇီယာအောင်နေနဲ့အောင်နဲ့အောင်နဲ့နဲ့အောင်နေရောအာဇီမ
Miru ni apa sih ay? Nama saya Doctor Tejia. Miru ngana nama mama Miru? Asih asih lu mukhole, macai uga. Asih ya, cuma video sekali ya mali. Saya saya uli. Asih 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 ni, alu kola. Saya asih lu kola. อ๋อเหรออ๋อนี่แม่เอลูกขอเนี่ยส่วนเนี่ยปิปิตะตะขอเลยว่าอาศรีอาศรีเอลูกเปียขออาศรีอาศรีเนี่ยมาขออาศรีไม่ได้เว้ยอ่ะจรว่าอาศรีเว้ยจ้าโอ้เอ้ยเดี๋ยวขอเว้ยกว่าเอ้าเอาเนี่ยเอาเนี่ยเนี่ยไอ้เยสุเนี่ยมิ้นเลยอยู่เว้ยโอเคมิ้นโดนแล้วมิ้นไม่ได้อยู่เว้ยโอเคไม่อ่ะเสียละงาจะเว้ยเอ้าโอ้เนี่ยงาก็เสียละไม่เสียละอะดิอ่ะเสียละอะดิอ่ะเสียละอะดิอ่ะเนาะอะดิอ่ะก็ไม่ว่าเนาะงาเสียละไม่งาเสียละไม่ไปออกมาบ่ว่ะไม่รู้เว้ยเจ้านี่รู้เปล่าโอเคป่ะอะดิเออโอเคป่ะเออเอ้ารู้บ่ว่าไปนี่โอ้ว่ะอ้าวนี่ล่ะไม่ฝันรู้ฮะ กูเสียเรื่องอะไรกินอ่ะมีเลยบาร์เลยคนเจอไม่น่าเลยวะเอ๊ะน่าเลยมั้งซาซาซาอ่ะดิอ่ะกูว่าซาบูเลยอ๋อมีรู้นักเอาเลยอ่ะดิใครมาลุกโยมาตีจุ้ยมาซาเมย์มาเปลี่ยนนั่นละเป็นรู้เลยเอาหนีเนี่ยเอาเนี่ยอ่ะมีรู้นักเอาแล้วกูป้าพี่ใหญ่ มิโนปาริจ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 ิ
တိုင်းတိုင်းပြောနေရတာကွာမင်းတို့လည်းကောလည်းဘေးကနေပြီးတော့ရွာသားတွေကိုကိုထေရာဒေါက်တာထိတ်ကြရဲ့ကောင်းကျောင်းဂုံသတင်းလေးချင်းမောင်ကလေးပြောပြအောင်ပါဗောကွာသာဝအစီရဲ့ပြောပြရမှာဗောနှမဆိုလေအစီရဘာမှသုံးစားမရဘူးဘာရည်ချင်းမှမရှိတဲ့လူကြီးဆိုတာသူတို့ပြီးသွားမှာဗောရဘောကွာဦးကြောင့်ရဲ့ငတုံးဆဘောရောဘာဝမမဟုတ်ပါဘူးအစီမသူတို့ကမဟုတ်သူတို့ထင်သွားမှာပါလို့ပြောထင်သွားမှာပါဟုတ်ကဲ့အစီရအစီနားကြလဲရအစီနားရလွှဲပါဟဲ့ဘာမှနားကြမလို့ငါမူးတယ်ထင်လို့ရမယ်လို့မမူးမမူးမင်းရဲ့မူးလေးမင်းငါ့ကိုစော်ကားတဲ့တည်းအောင်နီနဲ့အောင်နဲ့ဗျာမင်းတို့ကောင်အပြစ်ပေးရမယ်ကွာဗျာဟင်းအဟာဒီချင်းဆို TV ရှေ့ကိုလာတလေရိုးရမမဲတာအလင်းတော်ကျဲဝလာတော့စကားတော်လာကလာဘုံမျိုးတော့ဘွားတော့ go to day သိမ့်ကြစေဘောဇလာလေးတဘောဒီကောင်းရေးပွဲတော့မြမကောကပါတီတမောတာလေရိုး